ရခိုင်ပြည်နယ်အတွင်းဖြစ်ပွားခဲ့တဲ့ကြမ်းဖက်မှုတွေကြောင့်ဒုက္ခရောက်ခဲ့ကြတဲ့သူတွေအတွက်လမ်းမတော်မြို့နယ်မျိုးသားဒီမိုကရေစီအဖွဲ့ချုပ်ရုံးဝဲကအဝိထင်တဲ့ငွေကြေးအပါဝင်ငွေကျပ်၁၀သိန်းမျိုးကိုဇွန်လ၂၉ရက်နေ့ကလှူဒါန်းနေတာဖြစ်ပါတယ်ငွေကျပ်၃သိန်းနဲ့အထည်ထုတ်ရည်ပေါင်း36ထုတ်အထည်ရည်3,000ကျော်ကိုလှူဒါန်းခဲ့တာပါဒီလူပစ္စည်းတွေကိုဖွဲ့ချုပ်ညီလာခံကျင်းပရေးကော်မတီဥက္ကဋ္ဌဥညီပုကနေတဆင်ရခိုင်ပြည်နယ်စစ်တွေမျိုးကဒုက္ခသည်တွေကိုတွားရောက်လှူဒါန်းပါပါဒီလေယူကထားချင်တာပြည်သူတွေဒါတော့မှတ်မှတ်ရအခုလိုနမ်မတော်မျိုးနယ်ကနေပြီးတော့ကျွန်တော်တို့ခိုင်ရဲ့ပြည်သူမှာဖြစ်သွားပြီးတဲ့အရေးခင်းမှာဒုက္ခရောက်နေတယ်လို့ဒုက္ခသည်တွေအခုလိုစေတနာမြေသာအပြည့်ဝနဲ့ကိုကြီးတမ်းမိုးတဲ့အတွက်ကျွန်တော်တို့ခိုင်ခင်နဲ့ရဲ့ကိုစားအထူးပဲတော့ကျေးဇူးတင်ရှိတယ်ဆိုတဲ့အကြောင်းကိုပြောချင်ပါတယ်။အလားတူပဲရခိုင်ပြည်နယ်ဒုက္ခသည်တွေအတွက်ဆိုပြီးမန္တလေးမြို့ Great Wall Shopping Center မှာ Great Wall Shopping Center ကဈေးသူဈေးသားတွေ Mobile Trading Group နဲ့ Orange Mart တို့ကစုပေါင်းပြီးအဝတ်အထည်တွေနဲ့ငွေကျပ်30,000ကျော်ကိုဇွန်လ9ရက်နေ့ကလှူဒါန်းခဲ့ပါသေးတယ်။အေးကျွန်တော်ဒီနေ့ဆင်းအောင်ဆုံး Adept Piece အနေနဲ့လှူရှာမှုတစ်ခုအနေနဲ့ကတော့ကျွန်တော်ဆိုတာရီဝေါ်ချော့ပင်းစင်တာရဲ့ကျွန်တော်တို့ promotion area မှာငွေလက်ခံပွဲလေးကျင်းပပါတယ်။အဲဒီမှာကျွန်တော်ဒီဘောက MTG Group Mobile Trading Group ကနေပြီးတော့15သိန်းမှနေပြီးတော့ Orange Supermarket ကရီဝေါ်ချော့ပင်းစင်တာကမိဘပြည်သူများရဲ့အားလုံးပေါင်းလူငွေ3,300ကျော်ကိုကျွန်တော်တို့စိတ်အောင်လို့ Adept Piece အနေနဲ့လက်ခံရရှိပါတယ်။အဲ့ဒီလူငွေနဲ့အဝတ်ထည်တွေကိုစိတ်အောင်ဆုံးအဖွဲ့ကလက်ခံရယူခဲ့ပြီးအလူရှင်တွေကိုဖျော်ဖြေအစီအစဉ်တွေနဲ့ပြန်လည်အခမ်းခဲ့ပါတယ်။စင်ရောင်စုံအဖွဲ့ကနေဒီလူငယ်တွေကိုဇူလိုင်လထဲမှာပဲတွားရောက်ပြီးလှူဒါန်းมาဖြစ်တယ်လို့လည်းသိရပါတယ်ခိုင်ပြည်နယ်အတွင်းဇွန်လ၈ရက်နေ့ကဆက်လို့ဖြစ်ပွားခဲ့တဲ့အကြမ်းဖက်မှုတွေကြောင့်ဒုက္ခသည်ဥယျာဉ် 12,000 ကျော်ရှိတယ်လို့ရခိုင်တိုင်းရင်းသားများတိုးတက်ရေးပါတီရဲ့ကောက်ထားတဲ့စည်းရင်းတွေအရသိရလို့မြမအလေးသတင်းစာထဲမှာလည်းဒီအကြမ်းဖက်မှုတွေကြောင့်တစ်ဆုံးတွေရောက်90ဒဏ်ရာရသူ54ဦးရှိပြီးလူနေအဆောက်အအုံ 2,200 ကျော်ပျက်စီးသွားခဲ့တယ်လို့ဇွန်လ15ရက်နေ့ထုတ်မြမအလေးသတင်းစာမှာဖော်ပြထားကြပါခင်ဗျာ